ပြည်သူတွေစိတ်ပူနေကြတယ်ကျမကြီးအချိန်နဲ့ပတ်သက်ပြီးတော့တွေ့ပါအောင်ကျမရတော့တက်တာပါဒီအတိုင်းပဲကျွန်တော်ဒီနှလုံးအရဘရိုဂရီအပြည့်ပြန်မရသေးဘူးဘောနော်အဲ့ဒါချင်းတော့ထိန်းစုံတယ်ဘယ်လိုပါ။အဲဆိုတော့ကိုယ်အနေနဲ့ကြတော့လေဒီကိုကျမကြီးမကောင်းခင်ကတော့ဘောနော်ကိုအဲ့ချိန်တော့ဝေဖန်တဲ့သူတွေကိုဘာမှပြောကြင်လဲ။ဟာပြောကြပါအီးစီးပါဘယ်လိုပြောမလဲဝေဖန်တဲ့သူတွေလည်းဝေ
ထရိုးလို့အဲ့တော့တိုက်ခိုက်လို့ဘာမှမဖြစ်ပါဘူးအစီအစဉ်ဒါသူတို့လို့သူတို့လို့တာပဲလေကျွန်တော်လည်းကျွန်တော်လို့ကျွန်တော်လည်းနောက်တစ်ခုရှိတာကကိုယ့်ရဲ့ပေါ့နော် Facebook account ဟက်ခံပြီးတော့ကိုယ့်ရဲ့ private page ချို့ထုတ်ပေါ်လာခဲ့တယ်ပေါ့နော်အဲ့ဒီဖြစ်ရက်ကကိုယ့်ဘယ်လိုသင်ငန်းသားမျိုးပြီးလဲအမှန်တမ်းဆိုတော့ဒါဘာမှဟိုပြောတော့သင်ငန်းချင်းစားနောက်ထားတာတော့ကျွန်တော်ဒီအနည်းပညာရှင်တယောက်အနေနဲ့တော့နည်းနည်းတော့စီရင်သင့်တယ်ထင်တယ်အဲ့သင်ငန်းသားလေးကဘာလို့လဲဆိုတော့ကျွန်တော်သင်ငန်းချင်းစားနောက်တယ်ဗျာပြီးတော့အဲ့လေကျွန်တော် conversation တွေဖြတ်သင့်တယ်လို့ထင်တယ် Facebook ကလည်းတိတ်ပြီးတော့လုံခြုံမှုသိမရှိဘူးပြီးဖြတ်သင့်တယ်ထင်တယ်အဲ့လိုပါချားရတယ်သင်ငန်းချင်းနဲ့ဟိုစားနောက်နေကြတာဆိုတော့အဲ့အတွက်အဲ့လိုဖြစ်သွားတဲ့အတွက်ဟိုနောက်ဆုံးဖြတ်မယ်ပေါ့အဲ့လို conversation ဖြတ်မယ်အဲ့လိုပါသူကောက်ဟနေတဲ့စင်တချို့တငယ်ချင်းတွေ privacy ပေါ်လာခါမှာတငယ်ချင်းတွေအပြင်တငယ်ချင်းတွေ response ကဘယ်လိုရှိလဲစတော့ကျွန်တော်အဲ့အချိန်မှာတော့အရန်တို့အစိတ်ကူသွားတယ်ကို့မုံဝါမလားဆိုရယ်စိတ်ကူငယ်ဖြစ်သွားတယ်ပေါ့နော်ငါတငယ်ချင်းတွေငါကြောင့်ငါမုံဝါမလားအဲ့လိုစိတ်ဖြစ်တယ်ဒါပေမဲ့အဲ့အချိန်မှာလည်းအလိုရင်းစင်ဒါပေမဲ့အခုအချိန်မှာအဲ့ချိန်မှာတကယ်ချင်းပိုင်းကုန်းလို့ဆိုကျွန်တော်ချင်းချင်းဖုန်းဆက်တကယ်ချင်းနဲ့အမားပြုံတော့ AC ပဲတကယ်ချင်းနဲ့ဘာမှမျက်စိတောင်မထားနဲ့ဆိုပြီးကျွန်တော်ဖုန်းဆက်တကယ်ချင်းနေကောင်ကလည်းနားလေဗျဟိုဘယ်လိုပြောဟိုပေါင်းနေရလဲကြာပြီဆိုတော့အထူးလည်းတိတ်ပြီးတော့အားရောက်ဓာဓာဆိုပြီးအဲ့လိုပြောစရာမလိုဘူးအဲ့ဒါတကယ်ချင်းနေကနားလေအဲ့လိုတကယ်ချင်းနေရတာအတွက်လည်းကိုယ်ကိုကန်ကောင်းနေလို့ခံစားမိအဲ့တော့အဓိကတော့တကယ်ချင်းနေနားလေမှုအဲ့ဒါကြောင့်ကြော်ပါတယ်အဲ့ဟိုဘာမှမဖြစ်ဘူးတကယ်ချင်းနေ privacy ပေါ်သွားလဲအတို့ကဘာမှမဖြစ်ကျွန်တော်တွေကEasy way လေကျွန်တော်ကဒီအလုပ်ကိုကျွန်တော်တငယ်ချင်းစားနောက်လေအပြင်ကယောက်ျားလေးလေဒီလိုပဲစားနောက်နေကြတော့ကျွန်တော်လည်းတငယ်ချင်းစားနောက်အဲ့လိုပါအဲ့ဒါဟိုအဲ့လိုကြီးတက်သွားတဲ့ခါကျတော့ဟိုအပြင်ကအောက်ဆိုက်ဒါတွေအမြင်နဲ့တော့တမျိုးဖြစ်တာပေါ့နော်အဲ့လိုပါအဲကိုဖုံးကွက်ထားခဲ့တဲ့အခြေအနေလေပေါ်ကုန်ပြီအားလည်းမတော်ပြီးတော့ပြောပါအောင်ဖုံးကွက်ရရေလို့မဟုတ်ပြန်ကျွန်တော်ညီလေးအုပ်စုခံနေတဲ့သူနဲ့ပေါ့နော်မင်းသူနဲ့ချက်တာသူ့ရဲ့တော့အမားနဲ့ချက်တာအေးအဲ့လိုလေးတက်လာရပေါ့တက်လာရဦးရဲ့ချက်တာလို့ဖြစ်နေပါသူအကောင့်ကိုကျွန်တော် block လိုက်တယ်လေအဲ့တော့ block လိုက်တာလား face အဲ့တော့ဖုန်းသိမ်းတာမသိဘူးအဲ့တော့မမမီရောအဲ့တော့အဲ့လိုလေးဖြစ်သွားတဲ့ကသူအကောင့်နဲ့ပြောတာလေပေါ့နော်အဲ့လေးပေါ်လာရပြီကျွန်တော်ကလေဟိုတောင်းနေတောင်းလမ်းခွဲသွားတာကြာပြီကြာပြီဆိုတော့ဟို easy way ပေါ့ဆိုပြောလည်းမပြောချင်ဘူးများပေါ့ဆိုတော့ဟိုကျွန်တော်အကြီးသားတယောက်ထားရဲဟိုဒေရှင်ပြတ်မယ်ဆိုတော့လည်းမပြောနိုင်ဘူးလေပေါ့ဆိုကျွန်တော်ငယ်သေးရဗျာကျွန်တော်အသက်ကြီးအခုမှဆိုကျွန်တော်လည်းဟိုဗာလေငယ်သေးရဆိုတော့ဟိုကျွန်တော်ဟိုတကယ်ဟိုဟာဒီအတီတရမဖြစ်သေးဘူးဗျာခုကိုလည်းဟိုဘယ်လိုပြောမလဲခုရဲ့ဟိုခုကိုလည်းချူးစားစေအခါကြောင့်ဘယ်အချိန်မှဖြတ်သွားနိုင်လဲဆိုတော့ကျွန်တော်လည်းမသိဘူးလေဒီကရာကျွန်တော်အဲ့ဒီဟိုဒါကျွန်တော်ချစ်တူပါဆိုပြီးကျွန်တော် relationship ကြီးတစ်ခုနဲ့ public မှာချပြလိုက်ကျွန်တော်ကဘာမှမပြောဗျာဟိုဒီတကယ်ကျွန်တော်ဖြတ်သွားခဲ့ဆိုလို့ရှိရင် main ကလေးဘက်ကပဲနေတာပါလေအဲ့တော့ကျွန်တော်အဲ့လိုမျိုးမလုပ်ရှင်ဗျာအချင်းကြရင်တော့ကျွန်တော်အဲ့လိုဒီကြားဟိုဖြစ်သွားတဲ့ခါကြရင်တော့ဒီတူပြောမှာပေါ့အဲ့တော့အဲ့ဒါကလည်းပြတ်သွားရဆိုတော့ကျွန်တော်လည်းအရင်မထားတာဒါပေမဲ့ hacker လုပ်ပြီး hack ပြီးဟိုအရင်တော့အကြောင်းလည်းပြန်ပြီးတော့ဟိုစာမျက်နှာပြန်လည်တဲ့ခါကျတော့အဲ့ဒါလည်းနည်းနည်းဟိုဖြစ်သွားတယ်ကျွန်တော်ဘာပြောအရေးကဒီကတော့ဟို main လေးဘက်ကနစ်နာပါတော့ဆူရင်တော့နောက်ခုချိန်မှာကိုယ့်ရဲ့ပရိသတ်တွေကိုယ့်ရဲ့ fan တွေကဘာမှမပြောချင်လဲကိုယ့်ရဲ့ပြည်သက်တွေကကိုယ့်ရဲ့ပြည်သက်တွေကဘာပြောချင်လဲဆိုတော့ကိုယ့်ပြည်သက်တွေကကိုယ့်ချစ်တယ်ပေါ့နော်ကိုနေမကောင်းတဲ့အခါကြီးမှာသူကကိုပီနာမှာရှိတယ်ကိုကြာရှုံးနေတဲ့အခါမှာကိုပီနာမှာရှိအဲ့တော့ဂျေဆုတင်နေတယ်ကျွန်တော်ငွေချင်းနေလို့ပဲငွေချင်းနေဆိုတာမနှမ်းပြောရင်ကျွန်တော်ပီနာမှာရှိပြီကျွန်တော်ဘာပဲဖြစ်နေကျွန်တော်အစိုးဆုံးအချိန်မှာသူတို့ကျွန်တော်ပီနာမှာအမြဲရှိတယ်အဲ့ဒါကျွန်တော်တော့ကံကောင်းတာဗျဟိုကျွန်တော်မှာမောင်မအရင်တော့မရှိဘူးဒါပေမဲ့ပြောမယ်ဆိုကျွန်တော်မှာကျွန်တော်ရောက်ပါကျွန်တော်အခုတယောက်ရှိသူတယောက်ကျွန်တော်ဆိုအရင်ကောင်းတယ်ကျွန်တော်တငယ်ချင်းတွေကျွန်တော်အရင်ကောင်းကျွန်တော်ဘာဖြစ်လဲအဲ့လိုမျိုးကျွန်တော်လိုက်ဖြည့်ဆည်းပြီးအဓိကအဲ့ဒါလေးရှိအဲ့လိုပဲကျွန်တော်ပြည့်သက်တည်းရလဲကျွန်တော်တငယ်ချင်းတွေလို့ပဲကျွန်တော်ပေါ်အရင်ကောင်းပြီးတော့ကျွန်တော်ချစ်စုများကြီးတင်တယ်လူဆိုတာကိုပြီးတဲ့လောက်ပဲကိုပြန်ရတာဗျအဲ့တော့ကျွန်တော်ကလည်းကျွန်တော်ပြည့်သက်ကိုကျွန်တော်အမြဲသူတို့တော့ပဲကြိုးစားနေအခုကျွန်တော်လုပ်နေတဲ့အလုပ်တွေကလည်းသူတို့တော့ပဲကြိုးစားနေရအဲ့တော့ကျွန်တော်ပြီးတဲ့လောက်ပဲကျွန်တော်ပြန်ရမယ်လို့ကျွန်တော်ပြောနေပါတယ်